So OPPO Reno series upper mid-range တွေဆိုပေမဲ့မြန်မာနိုင်ငံနယ်ကိုဝင်တဲ့အထဲမှာကတော့အမြင့်ဆုံးနေရလို့ပြောလို့ရတာပေါ့နော်flip phone တွေဖယ်လိုက်ပေါ့ဒါကလည်းဈေးရရော specification ရရောမြန်မာနိုင်ငံဈေးကွက်အတွက်တော်တော်လေးအဆင်ပြေတဲ့အနေအထားမှုလို့ပြောလို့ရတယ်ပေါ့နော်ဒီတက်ပုံများသွားရင်ကြတော့အရင်ဈေးကြီးသွားပြီဆိုဒီနေ့ရဲ့ OPPO Reno11 မှာရောဘာတွေထူးလဲ Hypertone system ပါတဲ့ကင်မရာကရောကျွန်တော်တို့ထင်ထားသလိုကောင်းရဲ့လားအဲ့ဒါကိုကျွန်တော်တို့နဲ့အတူတူတစ်ချက်ဆက်ကြည့်မယ် Okay TBH Labs နဲ့ကြိုဆိုပါရစေ Reno series လိုမျိုးပေါ့နော်ဒီကင်မရာအသားပေးfashion အသားပေးလိုမျိုး series တွေကဖုန်းတစ်လုံးအနေနဲ့မှာ Reno11 ကိုကျွန်တော်တော်တော်လေး clean looking ဖြစ်တဲ့ကျွန်တော်တော်တော်သဘောကျတဲ့ design နဲ့ဖုန်းတစ်လုံးလို့ပြောရမယ်အထူးသဖြင့်ဒီ rock gray အရောင်လေးဆိုလို့ရှိရင်တော်တော်ညိမ့်တယ်တော့ pattern တွေမပါဘူး classy ဖြစ်တဲ့ဘက်ကိုသွားတယ်ကျွန်တော်လက်ထဲမှာအခုကင်ထားတဲ့ကောင်ကကြတော့နည်းနည်းလေး classy look ကတော့မပြောက်သွားသေးဘူးဒါပေမဲ့ဆန်းလဲဆန်းတယ်rock gray မှာကတော့လက်ရမထင်အောင်တော့ texture လေးထည့်ပေးထားတယ်ကျွန်တော်လက်ထဲက wave green မှာကကြတော့ pattern လေးတွေပါမယ်အရောင်နှစ်မျိုးမှာtexture ချင်း material ချင်းကတော့မတူဘူးဒီ wave green မှာကလက်ရလုံးဝမထင်ဘူးဒါပေမဲ့ဒီ gray မှာကချွေးဆိုနေတဲ့လက်နဲ့ဆိုလို့ရှိရင်အခုလိုမျိုး smash လေးတွေတော့နည်းနည်းဖြစ်တယ်ဆိုတော့ဖုန်းကိုကြည့်လိုက်ရင်တော့အရှေ့ရောအနောက်ရောက curve လုပ်ထားတာဆိုတော့ကန်ရတာတက်တောင့်တက်တာရှိတယ်အနောက်ဘက်ကကင်မရာဘမ်ကတော်တော်လေးတိတာတဲ့အစိပ်ပိုင်းဆိုပေမဲ့သူ့ဟာနဲ့သူပေါ့နော်သူ့ရဲ့အချိုးအစားနဲ့သူ့ရဲ့ main body နဲ့ blending ဖြစ်နေတော့မယ်ဘယ်လိုပြောမလဲတချို့ဖုန်းတွေမှာဆိုလို့ရှိရင်ဖုန်းကတက်ကင်မရာတက်သိရမလားအဲ့လိုကြီးထားတလန်းတန်တလန်းကြီးဖြစ်နေတာမျိုးဗျာအဲ့လိုမျိုးတက်ကြီးခွဲထွက်နေတယ်လို့မျိုးတော့မခံစားရဘူးပြီးတော့ဒီကောင်ကင်မရာ module ကြောင့်အပေါ်ကပိုလေးနေတာမျိုးအဲ့လိုမျိုးလည်းမရှိဘူး weight balance လည်းညှိတယ်ပေါ့နော်အဲ့ဒါလည်းကောင်းတယ်လက်ထဲမှာကန်ရတာ balance ရှိတဲ့ဖုန်းတစ်လုံးကိုကန်ရတာအများကြီးပိုအဆင်ပြေတယ်အထူအနေနဲ့ကဒီကောင် 7.9mm ဆိုတော့အခုလိုမျိုး category ဖုန်းတွေထဲမှာတော့အပါဆုံးတော့မဟုတ်ဘူးဒါပေမဲ့လက်ထဲမှာကန်ရတဲ့ခန်းစားချက်ကတော့ပါတယ်ဆိုတဲ့ခန်းစားချက်ကတော့အပြည့်အဝပြီးတယ်အဓိကတော့ရှေ့နောက်ခုံးရကြအောင်ပေါ့နော်အလေးချိန်အနေနဲ့ကဒီကောင်182 gram ရှိတယ်တော်တော်လေးပေါ့တယ်အဲ့ပေါ့တာနဲ့ balance ညီတာနဲ့နှစ်ခုပေါင်းလိုက်တဲ့အခါမှာလက်ထဲမှာကန်ရတာတော်တော်လေးအဆင်ပြေတယ်နောက်ထပ်သဘောကျတာကသူ့ရဲ့ခလုတ်တွေပေါ့နော်သူ့ရဲ့ခလုတ်တွေကမပျော့လုံးမမာလွန်clicky ဖြစ်တယ်နှိပ်ရတာမှာတော်တော်လေးအဆင်ပြေတယ် Okay display အနေနဲ့မှာဒီကောင်က 6.7 inches 1080p 120Hz AMOLED panel HDR10+ support ပါတယ် panel quality ကလည်းရုပ်ရှင်ကြည့်တာပဲဖြစ်ဖြစ် game ဆော့တာပဲဖြစ်ဖြစ်တော်တော်လေးအဆင်ပြေတယ်အရောင်တွေလည်းစိုးတယ် complaint စရာတွေလို့တော့မရှိဘူး Okay camera ကဒီဖုန်းရဲ့အဓိက selling point main selling point ပေါ့နော် upper mid range ဖုန်းတစ်လုံးအနေနဲ့ဆိုလို့ရှိရင် camera quality ကောင်းတယ်သူ့ရဲ့ camera setup က3လုံးမှာတခုမှ bullshit တွေမပါဘူးပြောမယ်ဆိုလို့ရှိရင်နော် flagship level တွေမှာမြင်ရတဲ့ main ရယ် telephoto ရယ် ultra wide ရယ်ပြောမယ်ဆို focal length 3ခုထည့်ပေးထားတယ်ပေါ့နော်သူ portrait expert လို့နာမည်တက်ထားတာမို့လို့သူ့ရဲ့ဒီ telephoto lens ကတော့ main selling point လို့ပြောလို့ရတယ်ဒီ32 megapixel telephoto lens ရဲ့ quality က main camera quality လောက်နီးပါးအတူတူလောက်ကိုကောင်းတယ်အဲ့ဒါမျိုးက upper mid range phone တွေ mid range phone တွေမှာမြင်ရလေးသိမရှိဘူးကင်မရာကောင်းတဲ့ဖုန်းဆိုရင်တော့ main camera လောက်ကပဲကွက်ကောင်းပြီးတော့ကျန်တဲ့နှလုံးကဝဲနေတာမျိုးတွေများတယ်ပေါ့နော်ဒီကောက်မှာကျတော့ telephoto လေးကသူတို့အားစိုက်ထားတာသိတာတယ်ultra wide မှာကျတော့8 megapixel ပဲဆိုတော့ပုံမှန်မြင်နေကြ quality မျိုးလောက်ပဲပေါ့နော် selfie အနေနဲ့မှာဒီကောင်32 megapixel သုံးထားတယ်ပြီးတော့ဒီဖုန်းမှာနောက်ထပ်သတိထားမိတာတစ်ခုက color တွေပေါ့နော်အဲ့ဒီ color တွေကအပြင်နဲ့တော်တော်လေးနီးစပ်တယ်အထူးသဖြင့်လူရဲ့ skin tone တွေကအရင်လိုမျိုးဖြူဖွေးပြီးတော့သိရမလားမင်းနေထဲမှာနောက်နေတာမြင်မှုကြမှာပါ oppo နဲ့ရိုက်လိုက်လို့ရှိရင်လူကဖြူသွားတယ်တော့အဲ့ဒါမျိုးခစ်တော့မဟုတ်တော့ဘူးသူကဖြူဖွေးပြီးမတရားချောသွားတဲ့ဟာမျိုးမဟုတ်တော့ဘူးအသားရောင်တွေကအစသူက1ဖြစ်နဲ့တကယ်အပြင်ကအတိုင်းပဲအပြာရောင်တန်းသွားတာမျိုးခင်းရောင်တန်းနေတာမျိုးအဲ့လိုမျိုးလည်းမရှိဘူးဒီတိလည်းတော်တော်ကြံတယ် portrait မှုမှာဆိုရင်တော်တော်လေးသိတာလားဒါ Sony IMX709 လိုမျိုး telephoto lens ကောင်းကောင်းသုံးပေးထားတာမျိုးနဲ့အပြင်ကို OPPO ရဲ့ Hypertone image engine ဆိုတဲ့ကောင်ကြောင့်လည်းဖြစ်လိမ့်မယ် Hypertone camera system ဆိုတာအရင်တုန်းက OPPO flagship တွေမှာဒီ Hasselblad နဲ့ပေါင်းပြီးတော့ collab လုပ်ပြီးတော့ develop လုပ်ထားတဲ့ကောင်အဲ့ဒီ software algorithm ကိုသူက Reno11 မှာထည့်ပေးထားတာ Hypertone engine ကပြောမယ်ဆိုပုံကို2မျိုးရိုက်လိုက်တာပေါ့နော်ဒီ camera sensor ကနေပြီးတော့ထွက်လာတဲ့ raw ပေါ့ဘာမှမပြင်ထားတဲ့အကောင်ကိုဒီ photo matrix technology နဲ့ pixel တစ်ခုချင်းစီရဲ့အလင်းအမှောင်ကိုအပြင်အားနဲ့တူအောင်ပြင်ပေးတယ် contrast ပိုကောင်းအောင်လုပ်ပေးတယ်လင်းတဲ့နေရာလင်းမှောင်တဲ့နေရာမှောင်ပါနော်ပြီးတော့ AI denoising နဲ့ noise ကို short ပေးတယ် OPPO ရဲ့ပြောပုံအရဒီ Hypertone engine သုံးထားတဲ့ပုံတွေက 30% လောက် clarity ကိုတင်ပေးနိုင်တယ်ပိုကြည့်တယ်ပေါ့
noise ကိုလည်း 60% ထိရှော့ချပေးနိုင်တယ်လို့ပြောတယ်ဒါကတော့သူတို့ control labs တွေမှာစမ်းသပ်ထားတဲ့ test result တွေကျွန်တော်တို့အနေနဲ့ကတော့ license ကြည့်ဖို့ကတော့တော်တော်လေးခက်တယ်ကျွန်တော်တို့ကတော့ clarity ဆိုတာမျိုးထက်ဒီ color reproduction မှာပိုကောင်းလာတယ် contrast မှာပိုကောင်းလာတယ်လို့ခံစားရတယ်ဆိုတော့ပြောနေတာထက်စားလို့ရှိရင်ကျွန်တော်တို့ test shot လေးတွေတစ်ချက်ကြည့်လိုက်မယ်ဆိုတော့ဒီပုံမှာဆိုလို့ရှိရင်အနောက်ကပန်းဝင်နေရအရှိရလူရနဲ့ဂျားတွေက separation ပေါ့နော်ဒီ foreground background separation လေးကတော်တော်ကောင်းတယ်ဒီနေရာမှာ optical lens သုံးထားတာကြောင့်လည်းဒီလို effect မျိုးရတာပေါ့နော် background compression လေးနည်းနည်းနဲ့သူ့ရဲ့ဒီ natural bokeh လေးတေးသေးလေးနဲ့သူ portrait mode မှာ artificial ထည့်ထားတဲ့ bokeh နဲ့ပေါင်းလိုက်လို့ရှိရင်တော်တော်လေးကို natural ဖြစ်တဲ့50mm look လေးတစ်ခုရတယ်ဒါ mid range level ဖုန်းတွေမှာတိုးတက်လာတာလို့ပြောလို့ရတယ်ပေါ့နော်အထူးသဖြင့် OPPO Reno11 မှာတိုးတက်လာတာပေါ့ဒါပေမဲ့ultra wide ပုံမှာကျတော့ဒီပုံကိုကြည့်လိုက်ဒီပုံဆိုလို့ရှိရင်ဒါ main camera နဲ့ရိုက်ထားတဲ့ပုံဒါ ultra wide camera နဲ့ရိုက်ထားတဲ့ပုံသူ့ရဲ့အလင်းအမှောင်အနေထားတွေ contrast တွေနော်အလင်းရောင်မှာ detail ဘယ်လောက်ကြံလဲဆိုတာတွေ dynamic range ဘယ်လောက်ကောင်းလဲဆိုတာတွေ detail တွေပြီးတော့ဒီ ultra wide နဲ့ရိုက်ထားတဲ့ပုံမှာဆိုလို့ရှိရင်shadow တွေက noise တွေအဲ့ဒါတွေအကုန်လုံးကတိတာစေတယ်အများကြီးတောင်ရှင်းပြစရာမလိုဘူးဒီအောင်ကြည့်လိုက်လို့ရှိရင် okay သူ့ရဲ့ ultra wide quality ကဘယ်လောက်ကောင်းလဲဆိုတာကိုတော့သိသာလိမ့်မယ်ဒါအရင် extreme ဖြစ်တဲ့အနေအထားမှာတော့စမ်းနေတာပေါ့နော်အလင်းအမှောင်ညီတဲ့နေရာမျိုးဒီ indoor မှာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးလေးရှိမယ်ဒီမှာဆိုလို့ရှိရင်ဒီ detail တွေကတော့အရင်ကြီးမကောင်းဘူး noise တွေရောနည်းနည်းပါမယ်ဒါပေမဲ့လက်ခံလို့ရတဲ့အနေအထားတစ်ခုမှာတော့ရှိသေးတယ်ခြုံငုံပြီးပြောပါဆိုလို့ရှိရင်တော့ဝင်တာကတော့သူ့ရဲ့ telephoto lens ပဲအဲ့ဒါတော့ညင်လို့မရဘူး okay ကင်မရာအကြောင်းကတော်တော်များသွားပြီဆိုတော့ performance အကြောင်းပြောမယ် performance မှာတော့အပွင့်လင်းဆုံးပြောရရင်သူ့မှာပေးရတဲ့ဈေးနဲ့မှာ price to performance မှာအားနည်းတဲ့ဖုန်းတစ်လုံးလို့ပြောရမယ်တော့ Dimensity 9050ဆိုတဲ့ကောင်ကတော့နာမည်မှာသာနံပါတ်ကသာကြီးနေတာပေါ့နော်တကယ်တမ်း performance မှာကျတော့ Snapdragon 7S Gen 2တို့ Snapdragon 778G တို့အဲ့ဒီကောင်တွေထက်တော့နည်းနည်းလေးပိုနေတယ် Antutu benchmark မှာဒီကောင်က9,400,000 ဝန်းကျင်9,000 ခွဲအဲ့လောက်ပဲရမယ် 3D Mark Wildlife Extreme Stress Test မှာကျွန်တော်တို့စမ်းကြည့်တဲ့အခါမှာ highest score က638လောက်ပဲရတယ်ဒါကောင်းတာတစ်ခုကတော့သူ stability မှာ 99.4% လောက်ထိရတယ်ဆိုတော့ဆိုလိုချင်တာကဖုန်းကိုအကြာကြီး game ဆော့မယ်ဆိုလို့ရှိရင်လည်းပူတက်လာမဲ့ဖုန်းမျိုးတော့မဟုတ်ဘူး thermal throttle ဖြစ်ပြီးတော့ performance ကျသွားတာမျိုးမရှိဘူးဒီလို form factor မျိုးဒီလိုပပပေါ့ဖုန်းတွေအတွက်အဆင်ပြေတဲ့ SoC ကိုရွေးသုံးထားတဲ့ပုံစံမျိုးမှာတော့ရှိတယ် Genshin Impact လို့ game မျိုးဆော့ဖို့ကတော့အဆင်ပြေမှာမဟုတ်ဘူးဒါပေမဲ့ပုံမှန် daily usage မှာ 120Hz နဲ့ smooth ဖြစ်သုံးလို့ရမယ် Mobile Legend လို game မျိုး PUBG လို game မျိုးကိုကောင်းကောင်းဆော့လို့ရမယ်လူတော်တော်များများအတွက်ကတော့လုံလောက်တဲ့ performance မှာတော့ရှိပါတယ်မြန်မာနိုင်ငံကိုဝင်တဲ့ကောင်က RAM က 12GB ဆိုတော့ multitasking မှာလည်းစိတ်ပူစရာမရှိဘူးအဲ့တခုကမိုက်တယ် battery မှာကျတော့ 9000 mAh ပါတယ်ဒါမျိုး form factor ဖုန်းတွေထဲမှာပုံမှန်ပဲပေါ့နော် Dimensity 9050ကလည်း efficient ဖြစ်တဲ့အခါကျတော့အားခံတဲ့အထက်မှာပါတယ်အားပြန်သွင်းမှုကိုလည်းထုံးစံတိုင်းပဲ Super VOOC ရဲ့ 67W fast charge ကိုထည့်ပေးထားတယ်0 to 100ကို45မိနစ်ဝန်းကျင်နဲ့မှာပြည့်မယ်နောက်ထပ်သဘောကျစရာတစ်ခုက stereo speaker ဒီလိုဖုန်းတွေမျိုးမှာအားနည်းချက်ပေါ့နော်ဒီလိုပေါ့ပပဟို fashion ကြရှေ့ခုံနောက်ကခုံဆိုတဲ့ကောင်ဒီမှာအများနဲ့ mono speaker တွေနဲ့ဖြစ်နေတာများတယ်ဒီဖုန်းမှာကြတော့မှပဲ stereo speaker ကိုမြင်ရတော့တယ်ပေါ့နော်အတန်ကလည်း clear ဖြစ်တယ် separation လည်းကောင်းတယ် base ကတော့ဖုန်းကပါလို့ပဲလားတော့မသိဘူးနည်းနည်းတော့အားနေတယ်ပေါ့နော်အရင်ကြီး dynamic မဖြစ်ဘူးပေါ့ပြီးတော့ IR blaster လေးလည်းပါတယ်ခီးတွေပါတွေသွားမယ်ဆိုလို့ရှိရင် hotel မှာ remote မရှိတဲ့အချိန်မှာအရေးပေါ်သုံးလို့ရတယ်ပေါ့နော်အဲ့ချက်လေးဆင်ပြေတယ်ပေါ့ဒီအချက်နှစ်ချက်ကပြောရရင်ဒါဘာမှမဟုတ်တာပေါ့မပိုင်တော့တစ်ခုလုံနေတယ်လို့ခံစားနေရမှာဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းကကင်မရာကောင်းကောင်း stylish ဖြစ်နေလူတော်တော်များများအတွက်အဆင်ပြေတဲ့ဖုန်းလို့ပြောရမယ်ဒါပေမဲ့ game ကိုတကုံဆောတဲ့သူတွေအတွက် price to performance ကိုပဲလိုက်တဲ့သူတွေအတွက်ကိုတော့တိတ်အားမပေးချင်ဘူးခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲအောက်က comment တွေမှာမင်းဆွေးနွေးညှိခုံတာလို့ရပါတယ် okay နောက်နေ့မှတွေ့တော့